Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့အခု True Time Migration လို့မဲ့ဗီဒီယိုလေးကတော့ရဲပေါ်ရှမ်းလေးရဲ့ဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီအပတ်စဉ်တင်းတန်းဆင်းတဲ့ဒီတက်တာတွေနဲ့ပတ်သက်ပြီးသူပြောထားတဲ့အကြောင်းအရာရဲ့အခြားအကြောင်းအရာတွေအများကြီးပါပါเนาะအဲ့တော့သူငိုချင်ရင်ကိုငိုချင်ရင်တက်ထဲမှာသွားငိုဆိုပြီးသူပြောထားတဲ့ဒီဗီဒီယိုဖိုင်လေးတစ်ချက်လောက် Reaction တော့လုပ်ကြည့်လာเนาะတက်ပြင်ထွက်သွားရင်လုံးဝမငိုနဲ့လို့มาจ้าเกเรอะเกลอตัดแต่เปลี่ยนมางูเหมือนซื้อเนาะเยยอยู่คันยามเลยวะเปียดีจ้องนี่กูจรเอามีบาฤจ้ายามเนาะแต่ดิ้นมาว่าลาสโชว์มาณีวินตั้วเรณีวินนี่ดิจ้องกูจ้ายามเลยเปียลาสโชว์မျိုးติ้งไตป่วยกูမျိုးเรที่วินเอาไตไข่ณีเรตะดิ้นนี่กูจรตะเสร็จไปตั้วมาနောက်ซ้องตะดิ้นตะบုတ်มาတော့อัตอามากันโลจีนยินณีโนเยယောက်ျားอล้องนี่กูณีโนชีแท้มาตั้วกောက်สู่ไปเปียวไล่เดตั้วจรมีต้าสู่ฤวันเนจุยกวยငူကြီးချက်မှာဖြစ်နေရတဲ့အကြောင်းတွေကိုဒီနေ့တိဆက်ပေးသွားမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဗီဒီယိုကိုအဆုံးထိလိုက်ပါကြည့်ရှုဖို့အတွက်ဖိတ်ခေါ်လိုက်ပါဒီနေ့ပထမဦးဆုံးသတင်းအခုကိုအရင်ဆုံးပြောရမယ်ဆိုရင်ငူကြီးရင်တက်ထမ်းမှာငိုဆိုတဲ့ခေါင်းစဉ်နဲ့ပြောချလိုက်မယ်ဆိုတော့အချမ်းမဲ့ဖက်စစ်တက်ရဲ့ဗျံပရာဖြစ်နေတာကိုကျွန်တော်တို့နေ့စဉ်ရက်ဆက်ကြားနေရတာသူတို့ရဲ့တက်တွင်းမှာလည်းပဲသူတို့ရဲ့အရှိတန်းကိုရောက်နေတဲ့တမမှုတွေဘုံမှုတွေဒါသကမူရီယာအစရှေတန်းမှာတေဆုံးသွားတယ်ဆိုရင်သူတို့ကအသေးစင်းကိုဖျောက်ဖြစ်ကြတယ်ပြီးတော့ရင်သူတို့ကလူပြောက်စင်းတော်မှာသူတို့ကဂျင်ညာလိုက်သေးတယ်ဗျဆိုတော့ဒီအချိန်မှာကျွန်တော်တို့အကြမ်းဖက်စစ်တက်ရဲ့ဒါပေါ့မိသားစုဝင်တွေကသူတို့ယောက်ျားတွေသူတို့ရဲ့လင်တော်မောင်တွေသူတို့ရဲ့ဘိုလ်မူးတွေဘိုလ်ကြီးတွေဘိုလ်ချုပ်တွေတေဆုံးသွားတယ်အဲ့တော့တေဆုံးသွားတဲ့အတွက်တက်တွင်းမှာအသက်အာမခံဂျီတွေပြီးတော့အချို့သောထောက်ပံ့ဂျီတွေကိုသွားထုတ်တာပေါ့အဲ့ဒီမှာပဲပြဿနာဆလာတာပဲကျွန်တော်ရင်မိပါတယ်ငိုပါဗျာတက်ထဲမှာပဲငိုတက်ပြင်ထွက်ရင်လုံးဝမငိုနဲ့ဆိုတော့သူတို့ရဲ့ပြောဆိုချက်ကိုဒီကနေ့အားအသင့်ပွဲကြားလိုက်ရတာပါဟုတ်ပြီအကျန်းဖက်ဒါဘောမနေတဲ့ဒါလူမှုအတိုင်းဝိုင်းမိသားစုကြီးတစ်ခုကတော့ဒီသင်းကြားပြီးတော့သူတို့လည်းတော်တော်စိတ်မကောင်းဖြစ်နေကြတယ်ဟုတ်ပြီထပ်ပြီးတော့စိတ်မကောင်းဖြစ်ရမယ်ထပ်ပြီးတော့ငိုကြည့်ရမယ်အဲ့ဒါကဘာမှဖြစ်သွားတာလဲဆိုရင်မန်လေးတိုင်းပြင်ဦးလွင်အခြေဆိုင်ကျွန်တော်တို့ဒီတက်မတော်သိပ်ပန်တဲ့နီးပညာဌာနချုပ်ကသူ့ဘုံမူကြီးတန့်စော်ခိုင်ပြွိုင်ဘူကြီးစင်မင်းထွန်ဒီဘုံမူကြီးတန်းစော်နဲ့ဘုံမီဘူကြီးတူချဆုံးကွာတဲ့တရင်ကိုပြီးခဲ့တဲ့တစ်ပတ်အတွင်းမှာကျွန်တော်တင်ဆက်ခဲ့ပြီးဖြစ်တယ်အဲ့ဒီကြဆုံးသွားတဲ့ကြဆုံးတရင်ကိုကြားသိတဲ့အချိန်မှာကျွန်တော်တို့အချမ်းမဲ့ဘက်စစ်တက်ရဲ့မိသားစုဝင်တွေကသူတို့ရဲ့တက်တွင်းမှာသွားပြီးတော့တရင်သွားပို့ဟုတ်ပြီကျွန်တော်ရောက်ကြတာဒီလိုလိုကြသွားပြီဒီလိုလိုဖြစ်သွားပြီကျမတို့အနေနဲ့လည်းဒါနာရေးကိုလည်းပဲခိုးကြောင်ခိုးဝက်လုတ်ခဲရတယ်နာရေးမှောက်ကိုလုတ်ခဲတယ်ဆိုတာကိုလည်းကျွန်တော်တင်ဆက်ခဲ့ပြီဖြစ်တယ်ဗျအရှိဗီဒီယိုမှာကျွန်တော်တင်ပြီးသွားပြီဒီလိုအခြေအနေမှာထပ်ပြီးတော့သူတို့ထက်ကြုံတွေးလိုက်ရတာကဒါနာရေးကိုလည်းမှောက်ကိုလုတ်လိုက်ရတယ်ခိုးကြောင်ခိုးဝက်ဗါလဲဆွန့်သွတ်လုတ်လိုက်ရတယ်ပြီးတော့အခုအချိန်မှာသူတို့ရရှိမဲ့ဒါပေါ့နော်ထောက်ပံ့ဂျေးလာဂျော်ဂျေးလာအသက်အမကန်ဂျေးပေါ့ဗျဒါတွေကိုလည်းသူတို့ကရလို့ရငါသွားတောင်းတဲ့အချိန်ဟုတ်ပြီနင်တို့ယောက်ျားတွေကတော့ပေတယ်ပေသွားတယ်နင်တို့လည်းစိတ်မကောင်းဘူးစိတ်မကောင်းဘူးဆိုရင်နင်တို့ယောက်ျားတွေအတွက်အခုတက်ထဲမှာငိုတက်ထဲမှာငိုအဆန်ကိစ္စမပြောသေးဘူးနော်ယောက်ျားတွေရမှာကြောင့်မပြောသေးဘူးတက်ထဲမှာဝအောင်ငိုတက်ပြင်ထွက်သွားရင်လုံးဝမငိုနဲ့တကယ်လို့တက်ပြင်ထွက်သွားလို့တက်ပြင်မှာငိုတယ်ဆိုရင်တော့နင်တို့ငါပြန်ဖမ်းရလိမ့်မယ်ဟာအိုးဘုကောင်းလိုက်တာကျွန်တော်ရမိပါတယ်ဒါဟာအကျမ်းမဲ့ပတ်စစ်ရဲ့ဒါစစ်အုပ်စုမှာဘောမနေတဲ့ကျွန်တတိုက်ရဲ့လက်ရှိခံစားနေရတဲ့အကြောင်းမှာဟုတ်ပြီသူတို့ရဲ့မိသားစုတွေကနေဝေးကနေတက်လာကြတယ်လို့ကျွန်တော်သတင်းရရှိထားတယ်။ရရှိမဲ့ပတ်စံလေးနဲ့သူတို့ကပေါ့နော်ဒါသူတို့ကြံခဲ့တဲ့မိသားစုတွေစာဝတ်နေကြီးပြည်လဲမလားဆိုပြီးဒီပတ်စံလေးကိုမျှော်လင့်ပြီးတော့အဝေးကြီးကနေပြီးတော့လမ်းစိမြောင်များကုန်ညခံပြီးတော့တက်လာတဲ့သူတွေငွေပါလဲဆုံးတားလဲဆုံးဆိုတဲ့စကားပုံကအကြမ်းမဲ့ဖက်စစ်ခွေးတွေရဲ့မိသားစုတွေကိုပြောထားတာ။ဟုတ်ပြီဒီအကြောင်းတွေကတော့လက်ရှိဒီတစ်ခုတည်းမှာမဟုတ်ပဲနဲ့ကျွန်တော်တို့မြန်မာနိုင်ငံအနှံ့ပြားမှာဖြစ်နေတာပါအကြမ်းဖက်ဖက်စစ်အောက်မှာရှိနေတဲ့စစ်ခွေးတွေကဘယ်နေရာမှာလူရအသွင်းချင်းမခံရသလိုသူတို့အချင်းချင်းကလည်းခုလိုမျိုးဒါရုပ်မှမှုတွေခုလိုမျိုးခေါင်းဆောင်မှုတွေကိုလုပ်နေတာပါဟုတ်ပြီဒီရောဂျေးကိုရကျင်နေဆိုရင်တဲ့နောက်ဆုံးမှာသူတို့ပြောလိုက်တဲ့စကားနေတို့ယောက်ျားအလောင်းတွေကိုနေတို့ရှေ့ထဲမှာသွားပြန်ကောက်ကျွန်တော်ရဲ့မိဘတွေရောက်ရရှက်ပတ်တို့ဒီကျွန်တော်ခုနပြောတဲ့စကားတိုင်းမှာဒီရောဂျေးကိုရကျင်ရင်နေတို့မိသားစုတွေအဲ့ဒီနင်တို့ယောက်ျားအလောင်းကိုရှေ့ထဲမှာသွားပြန်ကောက်ဆိုတဲ့မိကွန်းကိုကြည့်ပြီးတော့ကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရေးပေးခဲ့ပါဒါကကျမဖက်စစ်တက်ကသူတို့ရဲ့စစ်ခွေးမိသားစုတွေကိုဆက်ဆံတဲ့ပုံစံခွေးခွေးချင်းတော်မှာခွေးဝဲစားနဲ့ဒါပေါ့နော်သူတို့ပေါ့နော်ဒါခွေးနဲ့ပေါ့နော်မတူတဲ့အတိုင်းတာကိုကျွန်တော်ဒီကနေ့တည်တည်ချာချာကိုကိုကိုဝင်မြင်အောင်ကျွန်တော်ရှင်းပြနေတာပါခွေးဝဲစားတွေကတော့အခုအချိန်မှာခွေးဝဲစားလို့ဆက်ဆံရတာတေဝိုင်းရင်ကြောင်ထိုးခံရတယ်
ဘာမှရပိုင်ခွင့်ဘာမှခန်းစား권ပြီးတော့ပြည်သူလူထုကြားမှာလည်းပဲဘာကုံတိတ်ခါမှမရှိတော့ဘဲအမဲဆက်ကြီးနဲ့သူတို့ဒီတမိုင်းကိုဆက်ပြီးတော့ရှောက်ကြတော့သူတို့မွေးလာတဲ့သားသမီးတိုင်းကလည်းပဲဘသူရဲ့သားပါဟေးငါတော့ဘယ်ဘုံမူကြီးရဲ့သားပါဟေးငါတော့ဘယ်ဘူကြီးရဲ့ဇနီးပါဟေးလို့ဒါသူတို့ရဲ့သားသမီးကိုတော့မပြောရဲလိုက်တဲ့ပုံစံမျိုးဟုတ်ပြီကောက်ကောက်ပေါ့ခင်ဗျားတို့ဖက်စစ်ခွေးအောင်မှာတောင်ဝင်ထမ်းဆောင်နေတဲ့ဝင်ထမ်းတွေပဲပြီးတော့ခင်ဗျားတို့ပတ်စံလိုချင်တာပဲချင်းထမ်းမှာတောက်ကောက်ပါလားတောက်ကောက်လေတောက်ကောက်လို့ခင်ဗျားတို့ကောက်လာတဲ့ body အပိုင်းစားလေးတွေဒါတော့မှအခုချိန်ဆိုရင်တော့အယိုးဆွေးနေပြီကျွန်တော်အရှိမဗီဒီယိုတင်ဆက်ထားတဲ့အတိုင်းဆိုရင်ဒါပေါ့ဂျားထဲမှာနှစ်ဖက်ကာလာရှိပြီနှစ်ဖက်ကာလာအတွင်းမှာသူတို့ချီသူတို့ရဲ့ခန္ဓာကိုယ်တောက်ကောက်မယ်ဆိုရင်တော့တေးကြတဲ့အယိုးဝဲရောင်အယိုးကိုတော့မှကျွန်တော်တို့ DNA စက်ကမယ်ပြီးသွားရင်ကိုယ့်အောက်ကြလာတိောက်ကြလာတော့ကြလူလဲမှောက်အောင်မယ်လေဗျာ DNA စက်ပြီးတော့မှဟုတ်ပြီကျွန်တော်တို့ဒီအယိုးပြပုံလေးရလာပါတယ်ဒီမှာလည်း DNA စားပါတယ်ဆိုတော့တက်သေးတွေထုတ်ပြီးတော့မှဘာမဟုတ်တဲ့နှစ်ဘဲ6ပြကိုခမရတို့ကိုတရောင်းစားလို့ပေးတဲ့ပုံစံမျိုးတော့ခမရတို့ရမယ်မပူနဲ့ရန်ကိုထူကြတဲ့ဒါလက်ရှိမြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဟာတတွေကိုကျွန်တော်တို့မြင်နေရတာပါဒါကြောင့်ဒီနေ့ရကျွန်တော်ပြောနေတဲ့ဗီဒီယိုကိုကြည့်နေရင်းနဲ့ကျွန်တော်ရဲ့မိဘတွေလည်းပြုံးမိမယ်လို့ကျွန်တော်ယူဆမိပါတယ်ဟုတ်ပြီကျွန်တော်ဒီကနေ့ရအရေးကြီးဆုံးသတင်းတစ်ခုကိုကျွန်တော်ပြောချင်တယ်အဲ့ဒါက last show နန်ပေါင်စစ်ကန်ကျွန်တော်တို့ dream media ရှင်ဝမ်းမှာတော့ဒီနန်ပေါင်စစ်ကန်ကို MNTA နဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဦးအောင်တိုက်ခိုက်သိမ်းပိုက်ခဲ့တာကိုကျွန်တော်ရဲ့မိဘတွေတွေ့ရှိမှာ။ဒါပေမဲ့ကျွန်တော်ကနောက်ွယ်ရအကြောင်းကိုပြောချင်တာ။ဒီစကန်သိမ်းတိုက်ပွဲမှာလည်းပဲအချမ်းဘက်ဖက်စစ်ခွေးအယောက်900ရှိတာเนาะကျွန်တော်ရဲ့မိဘတွေ900ရှိတယ်။ဆိုတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ MNTA တပ်ဖွဲ့ဝင်တွေ80နေရာကိုအမှုတ်ကြိတ်ချိန်မုန်းတဲ့နေရာမှာခွေးပြေးဝက်ပြေးပြေးတာခွေးပြေးဝက်ပြေးပြေးတာတော့မှခွေးလိုဝက်လိုပြေးတာမဟုတ်ဘူးเนาะကျွန်တော်ရေမြို့ပါတယ်ခွေးတောင်းစားဝက်တောင်းစားလိုမျိုးခုနလိုမျိုးပြေးတဲ့ပုံစံမျိုးဘာဖြစ်လို့ဆိုသူတို့ကဒါသူတို့ပြေးရင်တော့မှသူတို့စစ်ယူနီဖောင်းနဲ့ပြေးတာမဟုတ်ဘူးကျွန်တော်ရေမြို့ပါတယ်သူတို့ပြေးတဲ့သူကတပ်ဖွဲ့ပေါ့ဗျာအလန်ပြူတောင်းလက်နဲ့ချတဲ့အဖွဲ့အလန်ပြူတောင်းလက်နဲ့ချတဲ့သူစင်းကကျွန်တော်တို့ viewer မူအပါဝင်323ဦးကျွန်တော်ရေမြို့ပါတယ်ဒါကတော့ထုံးစံအတိုင်းပဲလက်နဲ့ချမှာ။ဘာဖြစ်လို့လဲဆိုတော့သူတို့စီမှာဘာမှရေချင်းမှမရှိဘူး။လက်နဲ့မဲ့ပြည်သူကိုပဲနှိပ်စက်ရဲတာ၊ပြင်းပန်းရဲတာ။လက်နဲ့ကန်ချင်းချင်းတွဲတဲ့အချိန်မှာအခုလိုမျိုးဒူးထောက်အရှုံးပေးရတာကသူတို့ရဲ့ပုံစံဖြစ်သွားပြီ။အကြမ်းမဲ့ဖက်စစ်ချင်းချားတွေရဲ့ပုံစံအမှန်ကိုကျွန်တော်တို့နေ့စဉ်ရက်ဆက်မြင်တွေ့နေရတာကျွန်တော်ရေမြင်ပါတယ်။ဟုတ်ပြီ။လက်နဲ့ချသွားတဲ့သူတွေအခုလိုမျိုးလက်နဲ့မချခင်မှာသူတို့ကအကြမ်းမဲ့ဖက်စစ်ခေါင်းဆောင်တွေက80ဒါပေါ်တော့ရှမ်းမြောက်စစ်စင်ရေးအတွင်းမှာလက်နက်ချတဲ့သူတွေကိုဒါထွက်ပြေးတဲ့သူတွေကိုပြစ်ဒဏ်မဲလို့သူတို့ကတရားဝင်ပြောဆိုပြီးသားပြီးရင်သူတို့ရဲ့မိသားစုတွေကိုလည်းချိန်ချောက်ပြီးတော့မှသူတို့ကဒီစစ်စင်ရေးမှာသူကခုခံလာခုခံတဲ့အဆင့်လေးပြဒါပေမဲ့အခုအချိန်မှာတော့ဘလို့မှကိုကျွန်တော်တို့ရဲ့ဒါတော်လန်ထိုးစစ်ကြီးကိုသူတို့တွေမခံနိုင်တော့တဲ့အချိန်မှာလန်ပြူထောင်းဒူးထောင်းအရှုံးပြရတာပါဟုတ်ပြီအဲ့ဒီရဲ့နောက်ွယ်ကိုကျွန်တော်ပြောပြမယ်ကျွန်တော်ပြပါဒီစစ်တရင်တွေကတော့ကျွန်တော်တို့မိဘတွေသိရှိပြီးသားဒီနန်ပေါင်စစ်ကန်က80နေရာရဲ့အရေးကြီးဆုံးသော you are မြောက်စစ်ကန်တစ်ခုဖြစ်တယ်ကျွန်တော်ရဲ့မိဘလာရှောပဝင်းကြီးမှာရှိတယ်ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်တွေထိုးစစ်တွေဒါမှမဟုတ်ရတပ်ပြည်သူတွေအဲ့ဒီနန်ပေါင်စစ်ကန်ပေါ်ကနေပြီးတော့ဟော်ဝေစာမြောက်တွေလက်လက်ကြီးတွေနဲ့ရန်တမ်းဖြစ်ခဲ့တဲ့အဓိကနေရာအဲ့တော့ကျွန်တော်ရဲ့မိဘတွေစဉ်းစားပါလာရှိုးတဲကိုကျွန်တော်တို့ကလေလေးခြုံပြီးတော့အခုလာရှိုးမြို့တိမ့်တိုက်ပဲမြို့ထဲမှာဆင်နွှဲနေပြီကျွန်တော်မနေ့ကပြောတယ်လာရှိုးမြို့အတွင်းမှာရှင်းတယ်ကျွန်တော်တို့ရတပ်ပြည်သူမိဘတွေကိုကျွန်တော်တို့အရန်ကိုစိုးရင်မိပါတယ်ပြီးတော့ကျွန်တော်တို့ဆစ်ဆောင်ရမယ်ပုံစံမျိုးမျိုးကိုလည်းပဲကျွန်တော်အတတ်နိုင်ဆုံးဒီပါကျွန်တော်တိဆက်ခဲ့ပြီးဖြစ်တယ်လက်ရှိဒီကနေ့ကျွန်တော်တရင်ပြောနေတဲ့အချိန်မှာပဲလာရှိုးမြို့အတွင်းကိုကျွန်တော်တို့ MNDA တပ်ဖွဲ့ဝင်နေတဲ့ပြည်သူ့ကာကွယ်ရေးတပ်ပေါင်းစုကြီးကထိုးဖောက်ဝင်ရောက်ပြီးတော့အဲ့ဒီမှာရှိတဲ့စခွေးတွေကိုအကုန်လုံးရှင်းထုတ်ပြီးပါပြီရန်တန်းစစ်စင်ရေးကကျွန်တော်အရှိမကျွန်တော်ပြောပြီးသားဒုံဝကိုမရမနာဆင်နွှဲတော့မှာဟုတ်ပြီအချမ်းမဲ့ဖက်စစ်တက်အောင်မှာရှိနေတဲ့မိသားစုတွေခမားတို့ရဲ့ယောက်ျားတို့ရဲ့အလောင်းကောက်မှာပဲခမားတို့ကနစ်နာချင်းရမှာတော့အဲ့တော့ကျွန်တော် MNDA နဲ့ကျွန်တော်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေအမှုတ်ချိတ်ထားတဲ့ယာပေါင်းများစွာသောအလောင်းတွေမှာငါယောက်ျားပါလားငါလင်တော်မောင်ကြီးမြတ်ပါလားငါဘဲပါလားသွားကြည့်သွားစုံစမ်းပြီးသွားရင်တော့အဲ့ဒီမှာအယိုးလေးတွေရှူသွားဒီတော့ရင်တော့ခင်ဗျားတို့အသက်အကျော်ကြီးအမခံနေပါလေ။ຢາກောင်းຢາပါလိမ့်မယ်။ဟုတ်ပြီ။ဒီကနေ့ရဲ့ဒီခြေနေကိုကျွန်တော်တို့မျက်မြင်တွေ့နေရတာပါ။ဒါကတော့ကျွန်တော်တို့လက်ရှိပေါ့နော်။မန္တလေးတိုင်းပြင်ဦးလေးအခြေဆိုင်တမတော်သိပ်ပန်းနီးပြညာရဲ့ပုံမှုကြီးတူးတောင်မှာဘာကျော်ချင်းမှမရှာဖဲနဲ့
ကွေးလို့နွားလို့မောင်းထုတ်ခံရတဲ့အပြင်ကိုငိုချင်ရင်တက်ထဲမှာပဲငိုဆိုတဲ့အကြောင်းတွေနဲ့ဆက်ဆက်ပြီးတော့လာချိုတိုက်ပွဲအကြောင်းကိုကျွန်တော်ပြောခဲ့တာဟုတ်ပြီစမ်းချောင်းမြို့အတွင်းအမဲလိုက်ပွဲလေးတစ်ခုကိုကြည့်ကြအောင်ရန်ကုန်မြို့အတွင်းမှာလည်းပဲကျွန်တော်တို့ကဒက်နုတ်ဆိုတဲ့သေစင်းကိုတရားဝင်ထုတ်ဖော်ပြီးသားပြည်သူတွေကိုဒါပေါ်စစ်မှုထမ်းဥပဒေအောက်မှာချင်းချောင်းငုံညစ်တာတွေကျွန်တော်တို့ရဲ့လူငယ်တွေကိုအနိုင်ကျင့်နေတဲ့သူတွေကိုအကုန်လုံးကျွန်တော်တို့ဓာတ်နှုတ်ဆင်းမှာကျွန်တော်တို့ထည့်သွင်းပေးသားဆိုတာကျွန်တော်ရဲ့မိဘတွေကိုစိတ်နဲ့တကွာတင်ပြခဲ့ပြီးဖြစ်တယ်ဗျ။ဒါကကို human side တာလား။ပြီးတော့ပြည်သူနဲ့ဆန့်ကျင်တာလား။ပြီးတော့ကျွန်တော်တို့ရဲ့လူငယ်တွေကိုနိုင်ကျင့်ပြီးတော့ငွေကြီးချင်းချောက်ချင်းတာလား။ဒီကနေ့မှာတော့စမ်းချောင်းကျွန်းလယ်ရွက်ကွက်မှာရှိတဲ့အုတ်ကြီးခင်ဆိုးဘာဖြစ်သွားလဲကျွန်တော်ရဲ့မိဘ။ဆိုးဆိုးပေါ့ဗျာ။မာမီဆိုးပေါ့။မမီဆိုးတယောက်ကတော့ဒီကနေ့မှတော့အဝေးစီးငရဲမှပျော်မွေ့နေပြီထင်ပါရဲ့ဗျာ။ဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကျွန်တော်တို့ UG ကျွန်တော်တို့ညီကိုတွေကတရားဝင်ကြေညာပြီးသား။တရားဝင်ကြေညာလိုက်တဲ့အချိန်မှာကျွန်တော်တို့စမ်းချောင်းနဲ့ရန်ကုန်မြို့တွင်းမှာရှိတဲ့အချမ်းပဲဖက်စစ်အောက်မှာရှိနေတဲ့ဒါပေါ်တော့ကျုံနေပေါ့နော်ကျုံကြီးတွေအုပ်ကြီးတွေအကုန်လုံးကိုပြည်သူကိုမနှိပ်စက်ဖို့အတွက်ပြီးတော့အုပ်ကြီးရှာတူကနေပြီးအနားယူပြီးတော့ပြည်သူနဲ့ပူးပေါင်းဖို့အတွက်ကျွန်တော်တို့ရဲ့လူငယ်တွေကိုကာဝယ်ဖို့တည်းကျွန်တော်တို့ကမေတ္တာရက်ခံချက်တွေထုတ်ပြန်တိုင်းပြီးတော့ရင်ကျွန်တော်တို့ဒါတွေကိုဆက်ပြီးတော့သမမိုက်ကြဖို့ကျွန်တော်တို့ဆက်ပြီးတော့သတိပေးတယ်ဒီသတိပေးတာတွေကိုသူတို့မှဂယူးစိုက်တာဘို့ဗျာဒါကြောင့်လည်းပဲကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်နေတဲ့ကျွန်တော်တို့ရဲ့ UG တွေကိုအပြစ်မြင်ပါနဲ့ကျွန်တော်တို့ကသတင်းထုတ်ပြန်ပြီးတော့မှလှုပ်တာကျွန်တော်တို့အချမ်းမဲ့ဖက်စစ်ခွေးတွေလုံးနောက်ွယ်ကြမှလှုပ်တာမို့ကျွန်တော်တို့ကပေါ်ရင်ပြောပြီးမှလှုပ်လက်ရှိမြန်မာနိုင်ငံတိုက်ပွဲတွေမှာနေရာအနှံ့ဖော်ဆောင်တဲ့နေရာတွေမှာလေ့လာကြည့်ရင်သိပါတယ်ဒီနေရာကိုကျွန်တော်တို့တိုက်မယ်ဆိုရင်တကယ်တိုက်တယ်ဟုတ်ပြီကျွန်တော်တို့အခြားသော share room တွေကဒါစစ်မျက်နှာပြင်ဖွင့်ထားတာကိုတော့ကျွန်တော်ရဲ့မိဘတွေအမြဲပြည့်ကြည့်ပေးပါ KNTF ရဲ့ Right Call မြို့သိမ်းတိုက်ပွဲ Right Call မြို့ထဲမှာရှိတဲ့ Chairman Facility တွေကိုအမုတ်ချိတ်မုတ်ချိတ်နေတဲ့အခြေအနေကိုလည်းကျွန်တော်ရဲ့မိဘတွေကဲကိုအားရစရာဖြတ်ပြီးတော့မြင်တွေ့ရမှာပါဒါကြောင့်ဒီတစ်စင်တစ်ဆက်ကိုဆက်စင်ရဒုတိယလိုင်းလုံးကြီးကကျွန်တော်တို့ပြည်သူအားလုံးနဲ့အိုင်နာလနကအဖွဲ့စည်းတွေပူးပေါင်းဖို့အရေးကြီးကျွန်တော်တို့ကဖိတ်ခေါ်ထားတာပါမကြခင်မှာကျွန်တော်တို့ရဲ့ party တွေကလည်းပွဲကားဖို့ရှိနေပါတယ်ပြင်ဆင်မှုတွေနဲ့မနေ့ကညတဲ့က process စင်တာတွေကိုသူတို့ချိန်ပြီးတော့လုပ်နေတဲ့အကြောင်းပြီးတော့သတင်းမထုတ်ပြန်ဘူးဆိုတာကယသပြည်သူထိခိုက်နစ်နာမှုအ ਨੇ စုံဖြစ်အောင်သူတို့သတင်းမထုတ်ပြန်ပါကြောင်းကျွန်တော်တိကျတဲ့သတင်းတွေရရှိထားပါတယ်ဒို့ပေမဲ့သူတို့ရဲ့သတင်းထုတ်ပြန်ချက်တွေကိုကျွန်တော်စောင့်ကြည့်ရမှာဖြစ်တယ်ဟုတ်ပြီနောက်ဆုံးအချက်ချက်ကိုကြည့်ကြည့်အောင်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့တောင်ယာလုံနေတယ်ကျွန်တော်တို့ပြည်သူ၁၀ဦးကိုဖမ်းပြီးတော့ရိတ်ခါနဲ့လာလဲခိုင်းတဲ့ငက်ပြတ်ဆုပ်ပြတ်နေတဲ့အကြမ်းမဲ့ဖက်စစ်ခွေးတွေရဲ့အောက်ကခုနကတော့ဝေဝဲစာပြူတွေအကြောင်းကိုကျွန်တော်ရဲ့မိဘတွေကိုထပ်ပြီးတော့ပြောချင်ဒါကကျွန်တော်တို့ရဲ့မိဘပြည်သူတွေနေစင်တဲ့အမြခံစားနေရလို့ကျွန်တော်ကနေတိုင်းနေပါကျွန်တော်ဟိုတင်ပြနေချင်းဖြစ်တယ်ဗျဟုတ်ပြီစကိုင်းတိုင်းကင်ပရူမှာကျွန်တော်တို့ချေရတွေ့ရမှာကောက်ဆိုင်နေတဲ့လဲလုံနေတဲ့ကျွန်တော်တို့ရဲ့တောင်သူလဲသမားတွေကိုဖမ်းပြီးတော့သူတို့ရဲ့ရိတ်ခါဒါပြီးမှထုတ်ပေးမယ်ဆိုတော့ကြားလို့မှကောင်းတည်ရလိုက်အလောင်းငက်ပြတ်နေရင်လည်းပဲမင်းတို့ဖက်စစ်ခွေးအကြီးစားတွေရှိတာတောင်းပေါ့ဗျပြီးခဲ့တဲ့ရှေ့ရက်ပိုင်းမှာလည်းကမ်ဘရူမှာရှိတဲ့ဂျူတွေကအတန်ထွက်နေတာလဲကျွန်တော်ရဲ့မိဘတွေကိုကျွန်တော်နည်းနည်းပြောချင်ပါအဲ့ဒါကိုဘာလဲဆိုတော့ဟာလက်နက်ကြီးတွေလည်းမရောက်မလာဘူးဟာရိတ်ခါလည်းမရောက်လာဘူးပေါ့ဗျဘာဖြစ်လို့မြန်သူတို့တွေကဒီအကြမ်းဖက်ဖက်စစ်ခွေးကိုသွားရှုံတာလဲပြည်သူကိုအနိုင်ကျင့်နှိပ်စက်နေတဲ့ဂျူအဖွဲ့ကတော့အခုအချိန်မှာတော့တော်တော်လေးကိုတိုင်ပတ်နေတာပါဒါပေမဲ့သူတို့ကပြည်သူဘက်ကိုလှည့်ပြီးတော့လဲဆိုင်နေတဲ့တောင်သူ၁၀ဦးကိုဖမ်းတယ်။အဲ့ဒီမှာအမျိုးသား၃ဦးပါတယ်။အမျိုးသား၃ဦးကိုရိုင်းနှက်ညှဉ်းပန်းနှိပ်စက်ပြီးတော့ပြန်ထုတ်ပြီးတော့အမျိုးသမီး၁၀ဦးကိုကြတော့သူတို့က၁ဦးကို35ဟုတ်တယ်။စီငါဘုံကော်ဖီ၅ထုပ်ပါသေးရနော်။အော်ဆလိတ်၅စီးဒါတွေနဲ့၃ဦးကြီးစီတိုင်းကိုလာလဲရမယ်ပေါ့။လူပြန်ပေးဆွဲအဖွဲ့တကယ့်ကိုရောင်းစားပြောလို့လေကျွန်တော်သူတို့ကင်မိုတက်စီယာကျွန်တော်တို့တုံးတုံးစီယာစကားကိုမရှိအောင်တကယ်ကိုအောက်တန်းကြတယ်သူတွေအဲ့တော့ကျွန်တော်တို့အချင်းမှကျွန်တော်ပြောတယ်လို့မျိုးလက်နက်မရှိတဲ့ပြည်သူတွေကိုသူတို့တွေကအခုလိုမျိုးဖိနှိပ်ချုပ်ချယ်နိုင်ကျင်လက်နက်ကင်ချင်းချင်းတွေးတဲ့အချိန်မှာတော့တကယ်ကိုတနာစီယာမျက်နာတွေဗျာတကယ်ဘလို့တွေသူတို့တယောက်ဆောင်နေလဲဆိုတာကကျွန်တော်ကိုလိုက်အော်တယ်အဲ့ဒီဗီဒီယိုဖိုင်တွေကိုကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုပေးပါရှမ်းမန်းစစ်စင်ချင်းနဲ့လာချိုးမှာထိဆက်နေတဲ့မိုးကုန်းမှာထိဆက်နေတဲ့ကျွန်တော်တို့ဒါပေါ်တော့လက်နဲ့ချထားတဲ့စစ်ခွေးတွေရဲ့ဒါပုံသဏ္ဍာန်တွေကိုတော့ကျွန်တော်ရဲ့ Telegram မှာဝင်အောင်ကြည့်ရှုပြီးတော့ကျွန်တော်ရဲ့မိဘတွေ comment ဝင်ရေးပေးပါဗျ။ဟုတ်ပါတယ်။ဒီအချိန်မှာသူတို့ဟာသူတို့ဖမ်းမိတဲ့အချိန်ကြတော့သူတို့မလုပ်သလိုတကယ့်ကိုမျက်နှာငယ်လေးတွေနဲ့ဘယ်လိုပြောမလဲဗျာတကယ့်ကိုကြောက်တက်နေလိုက်တာဆိုတော့အန်ဩစရာကောင်းပါတယ်။ဒါကအချမ်းမေဖက်စစ်တက်ရဲ့ဒါနေ့စဉ်ကျွန်တော်တို့မြင်တွေ့နေရတဲ့မြင်ကွင်းတွေပါ။နောက်ပိုင်းတွေမှာလည်းဒီထက်ပိုပြီးတော့အောင်မြင်မှုတွေတဲ့ကျွန်တော်တို့ထပ်ပြီးတော့မြင်တွေ့ရအောင်ပါ။ဟုတ်ကဲ့ပါ။
နီကုန်းကျုံအနေနဲ့ပြောရမယ်ဆိုရင်အချမ်းဘက်ဖက်စစ်တပ်ကလက်ရှိချိန်မှာယူစစ်တင်ဒန်းတွေကို9ရက်တပတ်ဆိုပြီးတော့အချိန်တို့အတွင်းမှာတင်းနှင်းဆင်းခိုင်းနေတယ်ကျွန်တော်မြင်ပါတယ်ဒါတွေကကျွန်တော်တို့ညီကိုတွေကိုကျွန်တော်ကဒါအတိပေးတာပါမိဘပြည်သူတွေအနေနဲ့မဖြစ်မနေစစ်မှုထမ်းရတဲ့အခြေအနေမှာပေါ့ဗျာကျွန်တော်တို့ဒီလိုမျိုးစစ်မှုထမ်းဥပဒေအောက်မှာရောက်သွားတဲ့အချမ်းဘက်ဖက်စစ်အောက်ကိုရောက်သွားတယ်ဆိုရင်နီးစပ်ရပြည်သူကာကွယ်တပ်ဖွဲ့ဝင်တွေနဲ့ချိတ်ဆက်ထားပါတကယ်လို့ရှင်းတဲ့တနေရာကိုပို့တယ်တေချာပတ်ပို့မှာပဲသူတို့ကပို့ရင်လဲပဲညီကြီးရဲ့ရောက်မှာဒါကတေချာတယ်ညီမနိုင်ကျွန်တော်မြေမပိုင်စစ်မနိုင်ပြီးတော့လက်ရှိပြည်သူနဲ့ဆန့်ကျင်နေတဲ့စစ်ပွဲကဘာမှဘသူမှမနိုင်ခဲ့ဘူးဒါကတမိုင်းဟုတ်ပြီအခုလိုမျိုးဗျူတွေကိုတစ်ဖက်ပဲတင်းနှံပေးပြီးတော့ကမန်းကရန်တင်းနှံဆင်ခိုင်းပြီးတော့ရှေ့နှံစစ်မျက်နှာပြင်းပြီးဖြစ်တဲ့ရှမ်းမြောက်ကိုပို့တယ်ပြီးတော့ကျွန်တော်တို့ကရင်ဒီဒေသကိုပြို့ရဲအခုကရင်ကလည်းတိုက်ပွဲတွေစတင်ဆင်နွယ်နေတယ်ဆိုတော့ကရင်ကိုလည်းပို့နေကရင်မှာရှိတဲ့အကြမ်းဖက်ဖက်စစ်ခွေးတွေကိုအမှုတ်ကျိတ်တော့မဲ့တရင်ကောင်းတွေကိုလည်းမကြမှာကြားရမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့မိဘတွေကိုကျွန်တော်ဒီနေ့ရကျွန်တော်တိစက်မှုသတင်းတွေကိုအားနဲ့သိမ့်မယ်လို့ကျွန်တော်ညွှန်လင့်ပါတယ်နောက်လာတဲ့ဗီဒီယိုတွေကိုဒီထက်ပိုကောင်းအောင်ကြိုးစားနေပါတယ်ကျွန်တော်ရဲ့ဘောရှန့်လိုက်ပါ